ငါ Joshua ဘန်ကိုကြိုက်တယ်လို့ပြောလိုက်တဲ့နေ့ကစပြီးတော့ Joshua ဘန်ရဲ့အမျိုးတွေကကဘာပေါ်မှာအရန်များမှငါဒီနေ့မှသိလိုက်ပြီဟဲ့နော် အေးဘော Joshua ဘန်ရဲ့အမေလို့ Joshua ဘန်အမလို့ညီမလို့ Joshua ဘန်ရဲ့အကိုလို့ညီလို့ဟာတွေကအများကြီးပဲဟောငါသိတာတော့ Joshua ဘန်အမေလည်းတယောက်သေးပါပဲညီမလည်းတယောက်သေးပါပဲနင်းနဲ့ Joshua ဘန်ကိုတဘောမတူနိုင်ဘူး तू ကနင်းကိုကြိုက်မှာမဟုတ်ဘူးနင်းသူ့ကိုမမ်းမနေနဲ့ယူနေလားအကောင်ကြီးပဲရှိတယ်ငါအကောင်ကြီးပဲရှိတယ်ငါယူတတအားပေးတာဟေးအဲ့တို့ Joshua ဘန်အမေလည်းမဟုတ်ညီမတွေလည်းမဟုတ်ဘူးအကိုတွေလည်းမဟုတ်ဘူးငါကြီးချင်တာငါယူတတအားပေးတာအခုအားပေးလို့တော့မရတော့ဘူးလားအားပေးတာကိုလည်းသူတို့လိုရာဆွဲတွေးပြီးတော့လေငါ့အတင်းကြီးလိုက်ခွဲနေတာကွာငါလည်း Joshua ဘအခုပဲကြိုက်တော့မလို့အတင်းကြီးကွာဆွေမျိုးတွေများလိုက်တာလိုက်ခွဲတဲ့ဆွေမျိုးတွေရလားငါယူတပဲအားပေးအခုနင်တို့အရန်ခွဲလို့ငါကြိုက်တော့ကြိုက်ချင်လာပြီတိလားချက်